အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့သတင်းတူးလေးရှိတာဖြစ်ပါတော့အဲ့တော့မနေ့က AA ကစစ်ရေးရင်၃စီးနှစ်မြုပ်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဗောနော်ဒီကျော်စိုးတို့ဒီတစည်ဦးတို့ပါဗောနော်သူတို့ရဲ့မီဒီယာမှာတော့ဒီတင်မော်တွေထဲမှာဗောနော်စစ်သားတွေရဲ့ဇနီးမယားတွေဗောနော်သားသမီးတွေပါလာတာဗောနော်6လောက်ရှိတယ်ဗောနော်အဲ့တော့တင်မော်မြုပ်သွားတဲ့အချိန်မှာသူတို့တွေကကန်းကိုဗောနော်ရေကူးပြီးတော့လာတဲ့အချိန်မှာရွာသားတွေဒါနဲ့ခုတ်တက်တယ်ဆိုပြီးဗောနော်တရင်မားတွေလွှင့်နေတာဗောနော်ဒါပေမဲ့လည်းထူးထူးခြားခြားဗောနော်ဒီကျော်မျိုးမင်းကတော့မဟုတ်ပါဘူးဒီတရင်ကမှားပါတယ်ဆိုပြီးသူကပြန်ပြီးတော့ညင်းထားတဲ့ဗီဒီယိုဖိုင်ပေါ့နော်အဲ့တော့ဘောမတွေချင်းချင်းကမညီညွတ်ဖြစ်နေမှာနော်ကျော်စိုးဦးတို့တဇင်ဦးတော့ဒီဥစားသတင်းမှန်တယ်လို့ပြောတယ်ဒါပေမဲ့ကျော်မျိုးမင်းကမမှန်ဘူးလို့ပြောတယ်ပေါ့နော်အဲ့တော့ဘာဖြစ်ဖြစ်ဒီသတင်းကတကယ်တော့အမှားပါပေါ့နော်ဒီတခြားဒီသတင်းမီဒီယာဝက်ဆိုက်တွေမှာလည်းတင်ထားတယ်ပေါ့နော်ဒီလိုမျိုးသတင်းမရှိဘူးနော်ဒီသတင်းကမှားတယ်အဲ့လိုမျိုးတက်တဲ့ဟာမရှိဘူးဆိုတဲ့ဟာကိုဖော်ပြပြီးသားပေါ့နော်ဒီကိုရှယ်လေးတို့သတင်းတွေမှာလည်းဖော်ပြပြီးသားပေါ့နော်အဲ့တော့ကျော်မျိုးမင်းကဘယ်လိုမျိုးမှားတယ်ဆိုတဲ့အကြောင်းကိုဝန်ခံထားတယ်ဆိုတဲ့အကြောင်းကျွန်တော်တို့တခြားတော့ကြည့်လောက်နော်ကိုယ်ကနောက်ကကျွန်တော်တို့ဒီကနေ့ပြောရမယ့်အကြောင်းအရာတစ်ခုကဘာလဲဆိုတော့ဒီလူမှုအတိုင်းဝိုင်းထဲမှာနည်းနည်းလေးပေါ်လွှဲရနေတဲ့သတင်းလေးတစ်ခုဒီကနေ့လူမှုကွဲတစ်ခွမှာပေါ်လွှဲရနေတယ်ကျွန်တော်လည်းအဲ့ဒီသတင်းကိုသိချင်တယ်စိတ်ဝင်စားတယ်ဘယ်လောက်ထိဒီသတင်းကပေါ်လွှဲရသွားလဲမင်းခုနကပြောသလိုပဲဒီသတင်းမှန်ပြန်ကြားရေးအဖွဲ့ထဲမှာတော့ထုတ်ပြီးမေးရတဲ့အထိပေါ်လွှဲရနေတယ်အဲ့ဒါဘာလဲဆိုတော့ရခိုင်ပြည်နယ်ကြောက်တော်မြို့မှာဖြစ်သွားတယ်ဖြစ်စဉ်ကြောက်တော်မြို့မှာတိုက်ပွဲတွေဖြစ်တော့တိုက်ပွဲတွေကနေဆုတ်ခွာလာလို့တိုက်ပွဲတွေမှာတိုက်ပွဲတွေကနေမြေဆုတ်ခွာလာတဲ့တက်မတော်သားမိသားစုဝင်တွေရဲတွေစသဖြင့်မိသားစုဝင်တွေအကုန်ပါလာတဲ့စစ်တမောပေါ့စစ်တမောသူတို့စစ်တမောတစည်းပေါ့ဗျာ၃စည်းတော့မဟုတ်တစည်းလိုပဲမှာပေါ့ကန်တို့ရင်စစ်တမောစည်းနော်၃စည်းပြင်တော့ခုနစည်းပေါ့နော်ထိခိုက်မိတာဟာခုနစည်းနှိမ့်မြုပ်တာ၃စည်းပေါ့နော်စစ်တမောကကြောက်တော်မြို့နားရောက်လာတဲ့အချိန်မှာတင်မောကနေပြီးတော့အဲကြောက်တော်မြို့နားမှာရှိတယ်ကန်းကပ်ဖို့ကြိုးစားတဲ့အချိန်မှာတင်မောကကန်းကပ်တဲ့အချိန်မှာအဲ့နားမှာရှိတယ်ပတ်ချလိုက်နားမှာရှိရွာကရခိုင်တိုင်းသားတွေကတင်မောဘောကန်းကပ်ပြီးတက်လာတဲ့ဆရာတက်မတော်သားမိသားစုဝင်တွေရဲမိသားစုဝင်တွေကိုဓားတွေနဲ့ခုတ်လို့စုစုပေါင်းဓားတွေနဲ့ခုတ်လို့လူ900လောက်တေးကုန်တယ်ဆိုတော့တရင်မျိုးတွေလူမှုကွန်ရက်ကမှာပေါ်လို့ရိုက်လာပါတယ်တက်မတော်သား group တွေရဲ group တွေမှာပေါ်လို့ရိုက်ပါတယ်ရခိုင် group တွေမှာပေါ်လို့ရိုက်လာပါတယ်ဟိုစုမလူကွန် group မှာဆိုတော့ဒီသတင်းကတော်တော်လေးကို sensitive ဖြစ်လို့ ਨੇ issue ပါဒီသတင်းမျိုးကမဟုတ်ရင်မဖြန့်သင့်ဘူးမမှန်ရင်မဖြန့်သင့်ဘူးပြီးတော့တန်တရားဖြစ်เสียကောင်းရင်မဖြန့်မဲနေသင့်ပြီးတော့ဒီသတင်းမျိုးကတလောက်ကြီးပေါ်လို့ရိုက်ပြီးတော့ဖြစ်နေတဲ့ကိစ္စမှာတော်တော်သတိကြီးကြီးထားသင့်တယ်လို့ကျွန်တော်မြင်တယ်သတင်းဌာနအားလုံးသတိထားရမယ်ကျွန်တော်ပါပါဝင်အားလုံးသတိထားသင့်တယ်ဘယ်သူမှဆိုသတိထားသင့်တယ်ဒီ issue ကိုနှုတ်ကနေကိုခိုင်ခိုင်မာမသိသေးဘာမှမပြောသင့်တဲ့သတင်းမှာဒါသိအရင်ရှင်းကြည့်ပါလားသိကြောက်เสียကောင်းတယ်ခင်ဗျားတို့မသိလို့ဒါလူမျိုးရေးအထိပါရောက်သွားနေတယ်သိသတိထားเสียကောင်းပါတယ်မလုပ်သင့်တဲ့ဟာတွေပါတော်တော်ဒီသတင်းကသတင်းမှန်ပြန်ကြားရေးအဖွဲ့အစည်းကိုသက်ဆိုင်တာဝန်ရှိတဲ့သတင်းသမားတွေကမေးတယ်ပြကြိဘက်ကတော့တနင်္လာပြကြိဘက်ကတော့ဒီညအခုည၈နာရီအထိကိုမဖြေနိုင်သေးဘူးပေါ့နော်ဖြေချနိုင်ခြင်းမရှိသေးဘူးသူတို့လည်းအတီးပြုတ်စုံစမ်းနေသေးလို့ကျွန်တော်ယူဆပါတယ်ဘာလို့ဆိုတော့သူတို့လည်းဒီမြေပြင်မှာဒီဖြစ်စဉ်ဖြစ်တာကိုသူတို့မသိနိုင်ဘူးလေချက်ချင်းမသိနိုင်ဘူးမသိနိုင်တော့သူလည်းစုံစမ်းနေလို့ကျွန်တော်ယူဆတယ်ဆိုတော့တနင်္လာတွေဆိုတာလည်းဒီသတင်းမျိုးတွေကဖော်ပြလို့လည်းမကောင်းဘူးဒီတော့ကျွန်တော်ကရန်သားဖော်ပြလို့မရတဲ့အခါမေးကြမြင်ကြရှိတယ်တနင်္လာကသူ့လို့သူ့လို့ကြားတယ်ပေါ့ဗျာနော်ဆိုတော့ဒီ NASA ကအစိုးရစီကိုအတီးပြုတ်လို့လည်းအစိုးရညအခုကျွန်တော်ပြောပဲ၈နာရီခွဲတဲ့အထိမပြောနိုင်သေးဘူးမပြောနိုင်သေးဘူးတောင်ဆိုတော့ကျွန်တော်ကအဲ့ဟာကိုသိတဲ့တလို့သိလို့ရတာလေးကျွန်တော်ပြပြပါမယ်ဒီဖြစ်စဉ်ကဲအခုတို့ online မှာပေါ်လွှဲရနေသလိုမျိုး online ပေါ်လွှဲရနေသလိုမျိုးကြောက်တော်မှာကန်ထိုးကတ်တဲ့သင်္ဘောကိုရခိုင်တွေကနေပြီးတော့ကတ်လာတဲ့သူတွေမှတမန်တော်ဓာတ်နဲ့ခုတ်တတ်တယ်ဆိုတော့ဖြစ်စဉ်ဟုတ်ပါသလားဆိုတော့မေးခွန်းကျွန်တော်သိလို့ရတာဆိုစမ်းလို့ရတာကျွန်တော်ပြောပါမယ်ကျွန်တော်သိရတဲ့တော့စစ်တမောဒီကြောက်တော်နာကြောက်တော်အောက်ကအစင်အပေါက်ဝဆိုတဲ့ရွာနာလေးမှာရွာနာအခုအဲ့ခင်ဗျားတို့ဒီကလန်ဒါမြစ်ကိုကြည့်လို့ရှိရင် Google မှာဖျက်ကြည့်ရင်တွေ့လိမ့်မယ်ကြောက်တော်ရဲ့အောက်ဘက်အပဝရွာပဲရှိတယ်အဲ့ရွာဟုတ်ပဲတောင်းတော်လေးမှာနေရာတစ်ခုနားမှာအဲ့နားအပဝရွာနဲ့ပတ်ပတ်လည်နားမှာရွာတွေအများကြီးရှိတယ်ရွာငယ်လေးတွေအများကြီးရှိတယ်အဲ့နားမှာစစ်တဘော၃စီးတဲ့ကတစီးကခုနအောက်ချီပောက်ပြီးတော့တင်မောဟိုဘာကောက်လဲရင်းမြုပ်နှိမ့်မြုပ်မှုဖြစ်တယ်လို့ကြားတယ်ဖြစ်တော့ကျန်တဲ့တင်မောတွေကိုအကုန်လုံးပြန်ပောက်တယ်လို့ကြားတယ်ဒါပေမဲ့ခုနပြောသလိုကြောက်တော်မျိုးကမ်းပေါ်ကြောက်မျိုးနာရွာနာကမ်းပေါ်ကိုတက်လို့ဓာတ်ရင်းနဲ့ခုတ်တယ်ဆိုရင်သူကတော့ကြားတယ်နော်ကျွန်တော်ကြားတယ်မဟုတ်ဘူးလေနော်တို့သိရတယ်လို့မဟုတ်ဘူးလို့သိရတယ်ဒါပေမဲ့ကျွန်တော်သိရတာမဟုတ်ဘူးဆိုတာကမဟုတ်ဘူးလို့ပြောတဲ့သူတွေဆီကလည်းသိရတာကျွန်တော်ကအဲ့ဒီနေရာမှာရှိနေတာမဟုတ်တဲ့အတွက်လုံးဝမဟုတ်ပါဘူးလို့ရန်သူတွေကျွန်တော်ပြောရင်ဒါပေမဲ့ကျွန်တော်ရဲ့ဒီ critical thinking နဲ့ဖြစ်နိုင်ခြင်းအရှိဆုံးနဲ့ဖြစ်နိုင်ခြင်းရှိကိုအကြောင်းအရာသုံးသပ်ကြည့်ပါဆိုရင်ကျွန်တော်ပြောရတာအဲ့အပေါ့ဝါရွာနဲ့ပတ်ပတ်လည်တော်ရတဲ့ခြေနေရဆိုမဖြစ်နိုင်ဘူးလို့ကျွန်တော်ပြောချင်ပါတယ်ကြောက်တော့အောက်ကကြောက်တော့အောက်ခြေအောက်ဘက်ကပေါ့ဝါဆိုတဲ့ရွာအဲ့မှာတောင်ချိုးလေးကူကူလေးမြက်ကတောင်ချိုးကူကူလေးတောင်မှာရွာလေးကအဲ့ရွာကြီးပါတယ်ရွာကြီးပါတယ်အဲ့ရွာမှာအဲ့ဖြစ်စဉ်အဲ့ရွာနာမှာအဲ့ဖြစ်စဉ်ဖြစ်တာမျိုးကျွန်တော်သိရတယ်မရှိဘူးလို့သိရတယ်စစ်တမောအဲ့နာမှာနင်းမြုပ်မှုစစ်တမောမတော်တဆဖြစ်မှုတော့ရှိတယ်လို့သိတယ်ဒါပေမဲ့လူတွေကမ်းပေါ်တက်ပြီးတော့ဓာတ်နဲ့ခုတ်တယ်ဆိုတော့ဖြစ်စဉ်ကမဟုတ်ဘူးလို့ကြားတယ်ပြီးတော့
တဲ့နဲ့နေတဲ့တင်းမှာလူ900လောက်ကိုတခါတည်းတတ်ခံရတယ်ဆိုတဲ့အမျိုးဒါနဲ့ခုံကသင်မောမှာလူ900လောက်အဲ့တမောတစည်းတည်းနဲ့လူ900လောက်ပါဖို့ဆိုမဖြစ်နိုင်ဘူးသင်မော3စည်းဆိုရင်တော့900ဆိုဖြစ်နိုင်ပါတယ်တစည်းတည်း900ဆိုတော့မဖြစ်နိုင်ဘူးဒါဆိုကန်တိုးရင်တစည်းရဲ့ဖြစ်နိုင်ခြင်းရှိဆုံးလူဦးရေစီးရင်လည်းဖြစ်နိုင်ခြင်းရှိဆုံးဟာတွေနဲ့တွက်ချက်မယ်ဆိုရင်မဖြစ်နိုင်တာတွေပဲသူပြောလို့လို့ဖြစ်နေတယ်ဆိုတော့ဒါပါတော့အာဒီသတင်းကကျွန်တော်တို့ခံမှန်းကြည့်တော့လောကလုံးဝဒီမဖြစ်နိုင်မှုများပါတယ်လျှောက်ဖြန့်နေကြတယ်ဝါရဖြန့်ကြရင်လည်းလူမျိုးရေးလိုင်းတွေထိရောက်သွားမှာကျွန်တော်စိုးပါတယ်ဥပမာပြောရခိုင်ပြည်နယ်မှာတပ်မတော်ကစစ်မြေပြင်မှာဒိုးစစ်ရခိုင်နဲ့ထိတိုက်အေးနဲ့ထိတိုက်ထိတွေ့မှုဖြစ်တဲ့ခါမှာတပ်မတော်ဘက်ကနယ်မြေဆုံးရှုံးနေတာအများကြီးရှိတယ်အဲ့ခါကျတော့တချို့သောလူတွေကဒီနယ်မြေဆုံးရှုံးမှုနဲ့ဆက်ဆက်ထားရဲနောက်တစ်ခုကဟိုရခိုင်ပြည်နယ်မှာဒီတပ်မတော်သားတွေရဲ့ဗမာရခိုင်ပြည်မှာရောက်နေတဲ့ဗမာတွေရဲ့အခြားသောလူတွေအကုန်လုံးနဲ့ရခိုင်တိုင်းသားတွေနဲ့ကြားမှာအိုးတို့ကြောင့်အုံကြွပြီးတော့လူမှုအုံလူတို့အုံကြွမှုကြီးဖြစ်ပြီးတော့ခဏလူမျိုးလိုင်းကြီးပါကြီးလာအောင်လို့ရွေးချက်ရှိရှိနဲ့သွေးတို့လုံဆော်တဲ့သူတွေရှိနေတယ်လို့ကျွန်တော်တို့ကောက်ချက်ချခြင်းတယ်တန်တရားရှိတယ်ဒီလိုသူတို့လုံဆော်တဲ့သူတွေကဒီလိုဖြစ်နေလို့ဆိုတော့ကျွန်တော်တို့ရခိုင်ပြည်ကအမြင်နဲ့နိုင်ငံတက်လိုချင်နေတဲ့ဘင်္ဂလားဒေ့ရှ်ဘက်ကလာတဲ့ဘင်္ဂလီရဲ့အနွယ်ပွားတွေပဲဖြစ်နေကြများတယ်တက်မတော်သားတွေဘက်ကတော့ဒီဆန္ဒရှိမှာမဟုတ်ဘူးအဲ့လိုပဲရခိုင်တိုင်းသားတွေကလည်းအဲ့လောက်ထိရိုက်ဆိုင်ကြမ်းတမ်းကြလိမ့်မယ်လို့ကျွန်တော်မယူဆဘူးပြီးတော့ဖြစ်နိုင်ခြင်းရှိဆုံးဒီဘင်္ဂလီဘီဘက်ကနေလာတဲ့တဲ့င်းဖြစ်မှုများတယ်အစနာအဲ့အစထွက်လာလို့ကြားတယ်ပြီးတော့ဒီဖြစ်စဉ်မျိုးတင်မောဒီမတော်တဆဖြစ်တဲ့ဖြစ်စဉ်တစ်ခုသာရှိပြီးတော့ကျန်တဲ့ဖြစ်စဉ်အကြီးမားမရှိဘူးလို့ကျွန်တော်ရခိုင်ဘက်ကအတည်ပြုလို့ရတယ်လို့အဲ့လိုကြားပါတယ်ဆိုတော့သတင်းတွေကကြောက်စရာကောင်းတယ်အနေများလာပါတယ်သတင်းရဲ့မူရင်းစစ်မြစ်ပြန်သွားမယ်ဆိုရင်တိချက်ကမခိုင်မာတဲ့သတင်းကိုမခိုင်မာတဲ့မခိုင်လို့မတိကြတဲ့သတင်းကိုတုံးထားတယ်ကြောက်တော်လို့တုံးဝင်မယ်ဘယ်နေရာလို့ mention လုပ်ထားဘူးကြောက်တော်လို့သုံးမယ်ဘယ်နဲ့လို့ mention လုပ်မထားဘူးအဲ့လိုပဲဘယ်နားမှာပါရှိဆိုတော့ပြောမထားဘူးစစ်သင်္ဘောလို့ပြောရင်မဲ့စစ်သင်္ဘောအမျိုးအစားကိုမဖော်ပြထားဘူးဒီတဲ့ရင်ကပြီးရင်စစ်သင်္ဘောဘန်နစီလေးဆိုတော့မဖော်ပြထားဘူး AA က AA ကဂျင်ဂျာချက်တောင်ထွက်တယ်အင်ဂျင်နီယာ AA ဂျင်ဂျာချက်ထဲမှာတက်မတော်ရဲ့စစ်သင်္ဘော3စင်း AA ပြစ်ခတ်နှိမ့်ညွန်နိုင်ခဲ့တယ်ဆိုတာမျိုးတွေ AA ပြောတဲ့အတွက်အဲ့ဒီတဲ့နဲ့ရောထွေးပြီးတော့ဝါရဖြန့်ဖို့စိုက်ဝါထက်ဖို့စူးစမ်းတယ်လို့လည်းယူဆရရှိတယ်အဲ့တော့တိချက်ကခုနကြောက်တော်လို့ပြောပြီးကြောက်တော်မြို့လားရွာလားဘယ်နားလဲဘာလဲညာလဲဆိုတော့ခင်းချင်းကိုရှင်းရှင်းလင်းလင်းသတင်းစကားမှာပါမလာဘူးနှစ်ချက်ကတင်မောလို့ပြောရမယ်ဘာတင်မောမျိုးစားဆိုတာပါမလာဘူးလူဦးရေအရေအတွက်ကိန်းကနန်းကလည်းမဖြစ်နိုင်တဲ့ကိန်းကနန်းလူ900လောက်ယူဓာတ်နဲ့ခုတ်တဲ့အောင်ခင်ဗျားစဉ်းစားကြည့်ဗျာလူ900လောက်ဓာတ်နဲ့ခုတ်တဲ့ဆိုအဲ့ဓာတ်နဲ့ခုတ်မဲ့ကောင်ကလူ900ခုတ်ဖို့ဆိုတော့မဖြစ်နိုင်ပါဘူးဗျာလူ900တနေ့တရေထဲပြီးအောင်ခုတ်ဖို့ဆိုတော့မဖြစ်နိုင်ဘူးဗျာအဲ့လောက်ကြည့်ဦးတော့တနေ့နဲ့ဝိုင်းပြတဲ့ဆိုတော့ဓာတ်900ဓာတ်နဲ့ဝိုင်းခုတ်လို့ဆိုတော့တယောက်ချင်းစီကိုခင်ဗျားခုတ်ကြည့်ပါဦးမဖြစ်နိုင်ဘူးလေနော်ဖြစ်နိုင်တဲ့ကိန်းကနန်းမဟုတ်ဘူးလို့ကျွန်တော်ခံမှန်းကြည့်တယ်အဲ့တော့ဒီအချက်သုံးချက်ကနောက်ထပ်တစ်ခုကနောက်ထပ်တစ်ခုကကျွန်တော်တို့ရခိုင်အဲ့ဒီဘက်ကိုစစ်မြေပြင်စစ်မြေမှာစစ်သင်္ဘောတွေနဲ့စစ်သင်္ဘောတွေနဲ့တိုက်ပွဲတွေအကြီးကြီးဖြစ်နေပါသလားဆိုတော့မေကွန်းနော်ပြီးတော့ကြောက်တော်မြို့ကြီးရဲ့အခြေအနေအဲ့ဒီအခြေအနေအားလုံးပေါင်းစပ်လိုက်တဲ့အခါဒီသတင်းကမခိုင်မာတဲ့သတင်းဖြစ်တယ်ပြီးတော့မြည်သည့်နေရာကလာမှမသိတဲ့မြည်သူမြေဝါမှမသိတဲ့ဒီလိုပဲဝါရဖြန့်ခုလိုပြန်သွားပြီးတော့အစဘယ်သူဖြန့်လိုက်မှမသိတဲ့သတင်းနဲ့ပေါ်လွှဲရသွားတဲ့သတင်းဖြစ်တယ်ဒီသတင်းကဖြစ်နိုင်ခြေတော်တော်နည်းပါတယ်အဲ့တော့ကျွန်တော်ရရှိတဲ့မင်းမြန်းစုံစမ်းကြည့်ရသလောက်အဲ့နေပြည်တော်ကိုသိရသလောက်ကတော့တက်မတော်ကစစ်သင်္ဘောတွေအဲ့မှာဖြန့်မောင်းတာရှိတယ်ဒါပေမဲ့အဲ့နာဖြောင်းအောင်လာရှိတယ်ဒါပေမဲ့တက်မတော်စစ်တမောဆိုတာရေးတက်ရေးကြတဲ့ချိန်ကြီးမောင်းရတာဖြစ်တယ်ပြီးတော့အဲ့နာမှာတင်မောတစည်းက1 byte ထိသွားတယ်1 byte ပေါက်ကွဲမှုထိမောင်းဝဲပေါက်သွားတယ်ဝဲပေါက်သွားတယ်ဖြစ်သွားတယ်ဖြစ်လို့တင်မောကမြုပ်လို့လို့ဖြစ်တယ်ပြီးတော့အဲ့ဒီမှာအခြားတင်မောနဲ့ပေါင်းပြီးတော့လူကဲ့ပြီးတော့တင်မောကိုပေါင်းတင်တာကြီးလှုပ်တယ်အဲ့ဒီမှာဘာဖြစ်လဲဆိုတော့အဲ့ဒီတင်မောမြုပ်နေတဲ့ဖြစ်စဉ်မြင်လို့ဒီဗင်းသားယွာတဲ့လူတွေကလည်းနည်းနည်းထွက်ကြည့်တဲ့ဖြစ်စဉ်တစ်ခုလောက်ပဲရှိပါတယ်လို့ကျွန်တော်ကကြားပါတယ်အဲ့တော့ဒီသတင်းကတော်ရဲ့ရရှိပြီးရတယ်ကျိုးဆိုးရတာပြောတာပေါ့နော်ဒါဒီတင်မှန်တယ်ဒီတဲ့ဒီလိုမျိုးချားတယ်သူတို့ကအတီတူတာရှိတယ်ပေါ့နော်ဒါပေမဲ့ကျွန်မများတော့ပြန်ညင်းထားတာပေါ့နော်ဒါတော့မဲ့လေကျွန်တော်ကဒီနေရာမှာတချို့တော့တွေးစုနေတဲ့တွေးဆွေးစုနေတဲ့လူနန်းသားတစုနဲ့တန်းညိမခံနိုင်ပါဘူးပွင့်လည်းပြောတယ်တန်းညိမခံနိုင်ပါဘူးဆိုတော့ကျွန်တော်ရရှိတဲ့တင်းကိုကျွန်တော်ပြောတာဖြစ်တယ်ခင်ဗျားတို့ကတော့ယုံကြည်တာမယုံကြည်တာခင်ဗျားတို့ရဲ့ခေါင်းနဲ့ကြိုက်သလိုဆုံးဖြတ်ပါတင်းစားသုံးနေဆိုတဲ့နေရာမှာခင်ဗျားတို့ကြိုက်တဲ့သူခင်ဗျားတို့လက်ခံတဲ့သူခင်ဗျားတို့နားထောင်ခြင်းတဲ့အရာခင်ဗျားတို့ကြားခြင်းတဲ့အရာနဲ့ခင်ဗျားတို့ပြောစီခြင်းတဲ့အရာကိုခင်ဗျားတို့နားထောင်ခံမယ်ဆိုရင်နောက်ထောင်ချင်းလေဆိုရင်ဒါခင်ဗျာကျွန်တော်လည်းမဆိုင်ပါဘူးကျွန်တော်ရှိမှလာပါနဲ့အဲ့တော့ကျွန်တော်ယူဆတဲ့ကျွန်တော်ရတဲ့အရာကိုကျွန်တော်ပြောနိုင်မှာဖြစ်တယ်အဲ့တော့ရှင်းရှင်းလေးပါဒီသတင်းဒီကျွန်တော်ရရှိတာတော့မဖြစ်နိုင်ဘူးလို့ဟိုအချက်ရရှိတဲ့သတင်းအရာရောအခြေအနေအခြေအနေအရာရောကျွန်တော်တို့သတင်းလုတ်တဲ့အရာရောကျွန်တော်လည်းလုတ်တဲ့တဘာအရာရောမဖြစ်နိုင်ဘူးဆိုလို့ရှိတော့စာစင်းသားပါရစေโอเคဒါကကျွန်မပြောသားတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့
တယောက်ကတစ်ဖက်ကသတင်းမှန်နေပြောလိုက်တစ်ဖက်ကသတင်းမှားနေပြောလိုက်ပဲเนาะဘယ်သူမှန်လဲတော့မသိဘူးဒါပေမဲ့တကယ်မြင်မှာတော့အဲ့လိုမျိုးသတင်းမရှိဘူးဆိုတာကတော့တည်ကြတယ်ပေါ့เนาะဒီခေတ်တည်းတို့ကတခြားကျွန်တော်တို့ဒီ online media တဲ့ attribute ကလုံးဝမရှိပါဘူးเนาะဟုတ်ပြီဒါကတော့ကျွန်မမင်းရဲ့ဗီဒီယိုပဲဖြစ်ပါတယ်ကျွန်တော်နောက်မှပဲနောက်တဲ့တစ်ပုဒ်နဲ့ပြန်ဆောင်ကြတာပေါ့เนาะ